အားလုံးပဲမင်္ဂလာပါရှင် Studio Time Audio Book အစီအစဉ်မှာကြိုဆိုပါရစေ။အခုတင်ဆက်ပေးမှာကတော့ကျေးဇူးမဲ့လူသားဆိုတဲ့ပုံမြင်လေးပဲဖြစ်ပါရဲ့ရှင်။ဟိုးရှိရှိတုန်းကမျိုးတစ်မျိုးမှာပုံနာတစ်ယောက်ရှိခဲ့တယ်။ပုံနာမယားဟာနေစဉ်နေတိုင်းပုံနာကိုဟဲ့အပြင်းထူအရေးထွက်နေဟာအိမ်ဦးခန့်မှာနေထမင်းဦးပေါင်းစားပြီးပြင်းကြောဆွဲနေဖို့ပဲတတ်တယ်။ကလေးတွေစားရမယ်တောက်ရမယ်ဖြစ်ပြီးလူစင်မမီဖြစ်နေတာကိုတော့မကြည့်ဘူးအခုအိမ်မော်ကစင်ရောက်ရာကိုတွားရရာကိုလို့စားဖို့တောက်ဖို့ရမှပြန်ခဲလို့မနာမနေမိတွန်တောက်တီးလုပ်ခဲ့တယ်ဒါကြောင့်တနေ့တော့အခါမှာတော့ပုံနာငပြင်းဟာအိမ်ကနေထွက်ပြီးငွေရှာသွားရာကတောအုပ်တစ်ခုအတွင်းကိုရောက်သွားခဲ့တယ်တောအုပ်မှာအရေးခုနာရင်ရေစာတာကြောင့်ရေရှာကရေရင်းပြက်ကြီးတစ်ခုကိုရောက်ရှိသွားခဲ့တယ်။ရေရင်းတဲကိုငုံကြည့်လိုက်တော့ရေရင်းထဲမှာကြားတစီမြောက်တကားမွေတစ်ခုလူတစ်ယောက်တို့ကိုထူးထူးဆန်းဆန်းတွေ့လိုက်ရပါတယ်။ပုံနာလည်းအံ့အားတင်သွားပြီးဟုတ်မှဟုတ်ပါရဲ့လားလို့မျက်လုံးတွေကိုပုတ်ခါကြည့်ပြန်နေ။တကယ်ဖြစ်နေတာကိုတွေ့လိုက်ရတာပေါ့။အဲ့ဒီအချိန်မှာပဲကြားကမော့ကြည့်ပြီးအိုပုံနာသူမြတ်သူတစ်ပါးရဲ့အသက်ကိုကယ်ရရဲဆိုတာအင်မတန်ကုသိုလ်ရပါတယ်။ကျွန်ုပ်ကိုတွင်းထဲကဆွဲတင်ပေးပါလို့អော်ပြောတယ်။ကြားရဲ့អော်တန်ကိုကြားတဲ့အခါပုံနာလဲနောက်ကိုတွန့်သွားပြီးအမလီကြားလို့ပြောရင်နားကြောကစိတ်ပါတယ်။ကြောက်လွန်းလို့မကယ်ပြစေနဲ့လို့တွင်းထဲကိုဟိမ့်သွားအောင်လို့ဟစ်អော်ပြောလိုက်တယ်။ဒီတော့ကြားကလဲတနာဖွယ်သောအတန်လေးနဲ့အိုသူမြတ်မကြောက်ပါနဲ့ကျွန်ုပ်ရမ်းမမူပါဘူးလို့ချိန်ပြောပါမယ်လို့ပြောလီတယ်ပုံနာလဲတအောင်ကြမြတွေးတော့နေပြီးတဲ့နောက်မှာတော့သူတစ်ပါးအသက်ကိုကယ်ပြီးမှတေးရတာလဲမြက်ပါတယ်လို့ဆိုပြီးကြားကိုကုန်းပေါ်ကိုဆွဲတင်ပေးလိုက်တယ်ထို့နောက်မြောက်ကလဲအိုသူတော်စင်ကျွန်ုပ်ကိုလဲဆွဲတင်ပေးပါလို့ပြောတာကြောင့်ပုံနာလဲဆွဲတင်ပေးလိုက်တယ်မွေကလဲအိုပုံနာကြီးကျွန်ုပ်ကိုလည်းဆွဲတင်ပေးပါလို့ပြောတဲ့အခါပုံနာကမွေလို့ကြားရင်နာရင်စိတ်နေတာပဲလို့ဆိုပြီးဆွဲတင်ပြီးတော့ဝေးပါသေးရဲ့လို့ပြန်ပြောလိတယ်။ထို့အခါမွေကပုံနာကြီးကျွန်ုပ်တို့မွေများဟာအကြောင်းမဲ့တစ်ဖက်သားကိုကိုက်တက်ရုံထုံးစံမရှိပါဘူး။ကျွန်ုပ်ဟာအတင်ပုံနာကြီးကိုဘလို့မှရမ်းမမူပါဘူးလို့တစ္ဆာဆိုပါရဲ့လို့ပြောတာကြောင့်ပုံနာလည်းမွေကိုဆွဲတင်ပေးလိုက်လေတယ်ထိုအခါမှာတော့ကြာမြောက်မွေတရိษံသုံးဦးတို့ဟာရေရင်းကိုညွန်ပြပြီးဟောဟုတ်မှရှိရဲ့လူဟာအလွန်ယုံမာတဲ့လူပဲသူကိုမကယ်ပါလေနဲ့နည်းနည်းမှမယုံရဘူးလို့ပြောလေတယ်ထို့နောက်ကြာကြီးကပုံနာကိုအတင်ပုံနာမြန်ဟောဟိုကတောင်ညိုကြီးချင်းရင်မှဂူကြီးတစ်လုံးရှိပါတယ်အဲ့ဒီကူမကျွန်ုပ်နေပါတယ်တနေ့လောက်လာလေပါကျွန်ုပ်ကျေးဇူးအလွန်ဆက်ချင်ပါတယ်လို့ပြောဆိုဖိတ်ကြားပြီးတဲ့နောက်ဂူရှိယာကိုထွက်သွားလေတော့တယ်မြောက်ကလည်းကျွန်ုပ်ရဲ့နေရဟာလဲအဲ့ဒီကူနဲ့မဝေးပါဘူးရေတကွန်ကလေးဘေးမှာရှိပါတယ်တစ်ခေါက်လောက်လာပြအောင်လာပါလို့မှာကြပြီးထွက်သွားလေတယ်မွေကတော့အရေးကိစ္စတစုံတရာပေါ်ပေါက်လာရင်ကျွန်ုပ်ကိုတန်းတားလိုက်ပါကျွန်ုပ်ချက်ချင်းလာပြီးကုညီပါမယ်လို့ပြောဆိုပြီးထွက်သွားလေတယ်ထိုအခါမှာတော့ရေတွင်းထဲမှာရှိတဲ့လူကပုံနာကြီးကိုတကြောကြောအောက်ခေါ်ပြီးသူ့ကိုလည်းကဲတင်ဖို့အတွက်ပူဇော်တာကြောင့်ပုံနာလည်းတနာလာပြီးတော့ဆွဲတင်ပေးလိုက်ပါတယ်တွင်းနှခမ်းကိုရောက်တဲ့အခါထိုလူကပုံနာကြီးကိုမိတ်ဆွေကျွန်ုပ်ဟာဗရိန်စရာပါရွှေထည်ပစ္စည်းလုံးစရာရှိရင်ကျွန်ုပ်ဒီကိုလာခဲ့ပါလို့မှာပြီးထွက်သွားပါတော့တယ်ပုံနာလဲခยีဆက်လာခဲ့တာပေါ့ဒါပေမဲ့ဘာအလုံးမှမရတာကြောင့်စိတ်ပြက်ပြက်နေပဲပြန်လှည့်လာခဲ့တယ်လမ်းခยีမှာမြောက်ကဖိတ်ခေါ်သွားတာကိုတတိယပြီးမြောက်ရဲ့နေရာရေတကွန်ကိုသွားရောက်ခဲ့တယ်မြောက်လဲပုံနာကိုတွေ့တဲ့အခါမှာတော့ဝမ်းသာအားရစီချိုးပြီး
ကောင်းမွန်ချိုမြင့်နဲ့တတိမျိုးစုံကိုကျွေးမွေးပြုစုခဲ့တယ်။ထို့နောက်ပုံနာလည်းကြာကြီးရဲ့နေရာဂူကိုသွားပြန်တယ်။ကြာကြီးကလည်းပုံနာကိုပြုပြုငါငါဧည့်ခံပြီးတဲ့နောက်ရွှေဆွဲကြိုးတစ်ကုန်းနဲ့ရွှေလက်ကျပ်ရွှေကပတ်များကိုပေးပြီးပုံနာကြီးမင်းသားတပါတော်လေလာတာကိုကျွန်ုပ်ကိုက်သက်စားလိုက်ရာကကြံခဲ့တဲ့ဒီရွှေတစားများကိုယူသွားပြီးထုခွဲရောင်းချစားတော့ပါလို့ပြောလိတယ်။ထို့နောက်ပုံနာလည်းမြို့ကိုပြန်လာပြီးဗရင်စရာကိုတတိယရာကြောင့်ဗရင်အိမ်ကိုသွားပြီးတော့သူယူလာတဲ့ရွှေတဲတွေကိုထုခွဲရောင်းချပေးဖို့အတွက်ပြောဆိုခဲ့တယ်။ရွှေတဲပစ္စည်းတွေကိုမြင်တော့ဗရင်စရာဟာမင်းသားလေးအတွက်သူကိုယ်တိုင်လှုပ်ပေးလိုက်တဲ့ဒဇာတွေဖြစ်တာကိုတွေးပြီးပုံနာကြီးဒီမှာခဏနေပါအောင်ဒီရွှေကိုတခြားမှာသွားပြအောင်မယ်လို့ပြောဆိုကနန်းတော်ကိုထွက်သွားပြီးရှင်ဘရင်ကြီးကိုရွှေတဲ့ပစ္စည်းတွေကိုပြသလိုက်လေတယ်။ရှင်ဘရင်ကလည်းသူ့ရဲ့သားတော်ဝတ်ဆင်သွားတဲ့လက်ဝတ်လက်စားတွေဖြစ်တာကိုသိပြီးမင်းသားကိုပုံနာကတတ်တယ်လို့ထင်မှတ်ကဖန်ယူကထောင်သွင်းအကျဉ်းချထားလေတယ်။ဒီတော့မှပုံနာကြီးလည်းမွေကိုတန်းတားလိုက်တယ်။မွေကချက်ချင်းရောက်လာပြီးပုံနာသူတော့အလိုရှိကြီးကိုခိုင်းပါလို့ပြောဆိုလိုက်တယ်။ပုံနာကလည်းကျွန်ုပ်ကိုမင်းဘေးမင်းတန်ကလွတ်အောင်လို့ကဲတင်ပါအချင်းမွေမင်းလို့ပြောဆိုလိုက်တယ်။ထို့အခါမွေကမစိုးရိမ်ပါနဲ့ကျွန်ုပ်ဟာနန်းတော်ဝင်းတွင်ကိုဝင်ပြီးမိဖုရားကြီးကိုကြိုက်ပါမယ်။အခြားမွေစရာတွေကုလို့မရအောင်လှုပ်ထားပါမယ်။အသင်ကုမှမွေစိတ်ပြေးပြီးမိဖုရားကြီးကျမ်းမာလာပါလိမ့်မယ်လို့ပြောဆိုကနန်းတွင်ကိုဝင်ပြီးမိဖုရားကြီးကိုပေါက်ပြီးထွက်သွားခဲ့တယ်။ရှင်ဘရင်ကြီးလည်းမွေးစရာတွေကိုခေါ်ပြီးတော့ကုတာတာပေါ့။ဒါပေမဲ့အစိမ့်မပြေးပဲကြာလေကြာလေစိုးလာခဲ့တယ်။ထိုအခါထောင်တွင်းမှာရှိတဲ့ပုံနာကကျွန်တော်မျိုးကုပေးပါမယ်လို့ရှောက်ထားပြီးကုခွင့်ရလိုက်တာပေါ့။ပုံနာဟာမိဖုရားကြီးရဲ့နှစ်ဖူးကိုလက်နဲ့ထိလိုက်ုံနဲ့ပဲမွေစိတ်ကြပြီးမိဖုရားဟာထထိုင်ကငကိုပကတိအတိုင်းပြန်ဖြစ်လာခဲ့တယ်။ထိုအချင်းရာကိုမြင်ရတော့ရှင်ဘရင်ကြီးလည်းဝမ်းမြောက်ဝမ်းသာဖြစ်ပြီးစူတော်လက်တော်များပေးကပုံနာကြီးဒီရွှေတဲ့ပစ္စည်းတွေကိုဘဲကရလာပါသလဲ။အမှန်အတိုင်းရှောက်တင်စမ်းပါလို့မေးမြန်းလိုက်တယ်။ပုံနာလည်းအပြည့်အပြည့်မျိုးစုံကိုပြန်ပြောပြလို့သိရတဲ့အခါမှာတော့ရှင်ဘရင်ကြီးဟာဗရင်စရာကိုဖမ်းပြီးထောင်သွင်းအကျဉ်းချကပုံနာကြီးကိုတော့ပရောဟိတ်အရာပေးထားလိုက်လေတယ်။ထိုအချိန်မှစပြီးပုံနာကြီးလည်းတားမရတို့ကိုခေါ်ယူပြီးချမ်းချမ်းသာသာနဲ့ထားနိုင်လီတော့တဲ့ကွယ်။အခုတင်ဆက်ပြီးမှကတော့ပျောက်ဆုံးသောမင်းသမီးဆိုတဲ့ပုံမြင်လေးပဲဖြစ်ပါရဲ့ရှင်။ဟိုးရှိရှိတုန်းကကျွန်းตาရဆိုတဲ့ရွာလေးတရွာမှာထင်းခွေစားတောက်နေထိုင်တဲ့သူ့အိုလင်မယားနှစ်ယောက်ရှိခဲ့တယ်။အဲဒီလင်မယားနှစ်ယောက်ဟာအင်မတန်ဆင်းရဲနံပါတ်တွေအတွက်တော်ရဲကတနေ့ခွေလို့ရသမျှထင်းကလေးတွေကိုရောင်းချပြီးစားတောက်နေထိုင်ရရှာတယ်။ဒီနေ့တော့ထင်းခွေလင်မယားနှစ်ယောက်ဟာတော်ရဲမှာထင်းခွေဖို့အတွက်ထွက်လာခဲ့ကြတယ်။လမ်းခုလက်တနေရာကကြီးမားတဲ့တစ်ပင်ကြီးတွင်ကိုအောက်ရောက်ကိုဖြောင်ပြူးလာတဲ့ဥကြီးတစ်ခုကိုတွေ့ရှိလိုက်ရတယ်။ဥကြီးကိုယူဆောင်ပြီးအိမ်ကိုပြန်လာခဲ့ကြတယ်။အိမ်ကိုရောက်တော့လင်းဖြစ်တဲ့သူကမယားဖြစ်သူကိုဥကြီးကိုချက်ပြုတ်စားတော့ဖို့အတွက်ပြောကြတာပေါ့။ဒီတော့မယားဖြစ်သူက"အိုတော်ဘာဥကြီးမှမသိပဲအရန်ချက်စားလို့ဘယ်ဖြစ်မလဲ"တရက်နှစ်ရက်တော့စောင့်ကြည့်ပါအောင်လို့ပြောဆိုလိုက်တယ်။ဒါနဲ့လင်းဖြစ်သူလည်းဘာမှဆက်မပြောတော့ဘဲမယားဖြစ်သူရဲ့ဆန္ဒအတိုင်းလိုက်လျောလိုက်တာပေါ့။ဒီလိုနဲ့နောက်နှစ်ရက်လွန်မြောက်တဲ့နေ့မှာတော့ဦးကြီးဟာထူးထူးဆန်းဆန်းတပြေးပြေးအက်ကွဲလာပြီးမကြခင်မှာပဲလှပချောမောတဲ့တားယောက်ျားလေးတစ်ယောက်မွေးခွာခဲ့တယ်။ထင်းခွေလင်းမယားနှစ်ယောက်လည်းဦးကြီးတဲကသားယောက်ျားလေးတယောက်မွေးပါတာကိုတွေ့တယ်ဆိုတော့သူတို့မှသားသမီးဆိုလို့တယောက်မှမထွန်းကားတာကြောင့်အလွန်ပဲဝမ်းမြောက်ဝမ်းသာဖြစ်နေကြတာပေါ့ပြီးတော့ကလေးကိုလည်းဦးကြီးတဲကမွေးပွားတဲ့အတွက်မောင်ဦးပွားလို့ချစ်စနိုးနဲ့ခေါ်ခဲ့ကြတယ်ဒီလိုနဲ့မောင်ဦးပွားကလေးဟာ
ချင်းခွေလင်းမယားနှစ်ယောက်ရဲ့ပြူစုယူရမှုကြောင့်တပြေးပြေးကြည်ပြင်းပြီးအရွယ်ရောက်ရှိလာခဲ့တယ်။ချင်းခွေလင်းမယားနှစ်ယောက်ကိုပဲအဖေနဲ့အမေရင်းအဖြစ်အောင်မြင်မှတ်ပြီးထင်ရှားနေတာပေါ့။ဒီနေ့တော့မောင်ဦးဖွားကလေးတို့နေထိုင်တဲ့ရွာကလေးရဲ့မနီမဝေးမှာရှိတဲ့တိုင်းပြည်ကြီးတပေကဘယင်ကြီးရဲ့သမီးတော်လေးအုံမာကလေးအားဟာပျောက်ချင်းမလားပျောက်ဆုံးသွားခဲ့တယ်။ဘယင်ကြီးလည်းစစ်တီဘတ်တော်ရာဒီကိုစင့်ခေါ်ပြီးတိုင်းပြည်တွင်နေရအနှံ့သမီးတော်အုံမာကလေးအားကိုအရှာထွက်တော်မူတာပေါ့။ဒါပေမဲ့သမီးတော်အုံမာကလေးအားကဘယ်နေရာမှမရှာလို့မတွေ့တဲ့အဆုံးဘယင်ကြီးလည်းမကြံတတ်အောင်ဖြစ်ခဲ့ရသည်။နောက်ဆုံးတော့မူကြီးမယားတို့ကိုစင့်ခေါ်ကသမီးတော်လေးကိုတွေ့ရှိအောင်ရှာဖွေပေးနိုင်တဲ့သူကိုစူတော်လက်တော်ရင်းချီးမြှင့်မြှောက်ဆားမယ့်အကြောင်းတိုင်းပြည်အတွင်းနဲ့နေရအနှံ့မှာတွားရောက်ကြီးညာစီခဲ့တယ်။ဒါပေမဲ့လည်းတိုင်းသူပြည်သားတွေကဘယင်သမီးတော်လေးကိုဘလို့မှရှာမတွေ့ကြတော့စိတ်ပြတ်အားလျော့ပြီးလက်လျှော့လိုက်ကြတယ်။ဘယင်ကြီးလည်းသမီးတော်ကိုရှာဖွေပေးနိုင်တဲ့သူကိုယောက်ျားဖြစ်ပါကသမီးတော်နဲ့လက်ဆက်ပေးမယ့်အပြင်အိမ်ရှိမင်းအရာပါအနှင်းပြီးမိန်းမဖြစ်ပါကမိဖုရားတင်မြှောက်မယ့်အကြောင်းကိုထပ်မံကြေညာတော့တာပေါ့။အဲ့ဒီသတင်းကိုကျွန်းသာရွာကလေးမှာနေထိုင်တဲ့မောင်ဦးဖွားကလေးကြားသိတယ်ဆိုရင်ပဲမိဘနှစ်ဦးကိုခွင်ပန်းပြီးဘယင်ကြီးဆံမြန်ရာတိုင်ပြီးကိုထွက်လာခဲ့တော့တယ်။မောင်ဦးဖွားလည်းဘယင်ကြီးရှိမောက်ကိုရောက်တော့အရှင်မင်းကြီးကျွန်တော်မျိုးဟာပျောက်ဆုံးနေတဲ့အရှင်မင်းကြီးရဲ့သမီးတော်ကိုမတွေ့တွေ့အောင်လို့ရှာဖွေပြီးဆက်တာပါမယ်ဖရာလို့တင်လျှောက်လိုက်တယ်။ဒီတော့စိတ်ပြတ်အားငယ်နေတဲ့ဘယင်ကြီးလည်းဝမ်းမြောက်ဝမ်းသာဖြစ်သွားပြီးမောင်ဦးဖွားကိုကောင်းပါပြီအမောင်။ငါကိုယ်တော်မြတ်ရဲ့သမီးတော်ကိုသာအမြန်ဆုံးတွေ့အောင်ရှာဖွေပြီးဆက်တာပြီးတော့ပြီးတော့အမောင်သွားရောက်ရှာဖွေတဲ့အခါမှာအသုံးပြုဖို့အတွက်ငါကိုယ်တော်မြတ်ရဲ့ဟောရီဗရမယာဓာနဲ့ဟောဟိုကမြင်းဖြူကြီးကိုလည်းယူဆောင်သွားပြီတော့လို့ပေးအပ်လေတယ်။မောင်ဦးဘွားလည်းဘယင်ကြီးပေးအပ်လိုက်တဲ့ဗရမယာဓာကိုကင်ဆောင်ကမြင်းဖြူကြီးကိုစီးနှင်ပြီးပျောက်ဆုံးနေတဲ့သမီးတော်လေးကိုရှာဖွေဖို့အတွက်တိုင်းမီကနဲ့ထွက်ခွာလာခဲ့တယ်။ဒီလိုနဲ့မောင်ဦးဘွားဟာခရီးထွက်လာလိုက်တာနှစ်ရက်မြောက်နေမှာတော့သစ်ပင်ကြီးတွေအုံဆိုင်နေပြီးဘလူးတွေနေထိုင်တဲ့တော်နဲ့ကြီးအတွင်ကိုရောက်ရှိသွားပါလီရောမောင်ဦးဘွားလည်းခยีကလည်းပန်းမောလဲမောတာနဲ့ခြုံကွဲတစ်ခုနားမှာအမောပြေဝင်ရောက်အိမ်နေချင်းအဖိုးအိုတယောက်ကလာရောက်ပုံနှိုးတာကြောင့်လန့်နိုးလာခဲ့တယ်ကြည်လိုက်တဲ့အခါအဖိုးအိုကငါမီးရဲ့အစာအစာများပါရင်အဖိုးကိုနည်းနည်းလောက်ဖြစ်ဖြစ်ကြွေးပါအဖိုးစာလုံးလို့ပါလို့တောင်းခံလီတယ်ဒီတော့တဖက်သားအပေါ်တနာတတဲ့မောင်ဦးဘွားကလည်းသူစားတော့ဖို့ယူလာခဲ့တဲ့အစာအစာတွေကိုအဖိုးအိုကိုထုတ်ယူကြွေးမွေးတာပေါ့အဖိုးအိုကလည်းအစာအစာတွေကိုစားတော့ပြီးစီးတဲ့ခါမှာတော့မောင်ဦးဘွားကိုတေးကြစွာငေးမောကြည့်ရှုပြီးငါမီဘဲသွားဖို့ဘဲလာဖို့လဲကွယ်လို့မေးမြန်းလေတယ်ဒီတော့မောင်ဦးဘွားကလည်းကျွန်တော်တိုင်းမိတပီကဘယင်သမီးတော်လေးတပါးပျောက်ဆုံးသွားတာကိုရှာဖွေရအောင်လို့ထွက်လာခဲ့တာပါအဖိုးရဲ့အခုထိလဲဘလို့မှရှာလို့မတွေ့ဘူးအဖိုးများသိရင်ကျွန်တော်ကိုလမ်းညွန်ပြပေးပါခမားလို့ပြောဆိုမိမြန်နေအဖိုးအိုကလည်းအေးငါမီးသိကျင်တပါဆိုရင်အဖိုးပြောပြရတာပေါ့ဘယင်သမီးလေးကိုတွေ့ချင်ရင်တော့ဒီနေရာကနေအတော်လှမ်းလှမ်းတနေရာကိုရောက်ရင်ကျဲဝန်းနဲ့ရေကန်ကြီးတကန်တွေ့ရလိမ့်မယ်။အဲ့ဒီရေကန်ရဲ့အလဲမှာဘလူးတွေနေထိုင်တဲ့ကျုံလေးတစ်ကျုံရှိတယ်။ငါမီးသွားခြင်းရင်အဖိုးလှေတစည်းပေးလိုက်မယ်ကွ။ဟိုကိုရောက်အောင်ငါမီးသွားနိုင်ရင်တော့ဘလူးတွေဖမ်းဆီးထားတဲ့ဘယင်သမီးတော်လေးကိုတွေ့ရပေးလိမ့်မယ်လို့ဆိုပြီးမောင်ဦးဘွားကိုလှေတစည်းပေးခဲ့တယ်။မောင်ဦးဘွားလည်းအဖိုးအိုပေးတဲ့လှေကလေးကိုလှမ်းယူလိုက်တာနဲ့တပြိုင်နက်အဖိုးအိုကြီးဟာနေရကနဲ့ချက်ချင်းပဲပျောက်ွယ်သွားပါလိရော။ဘာဖြစ်လို့လဲဆိုတော့မောင်ဦးဘွားကိုလှေတစင်းပြုတ်လို့ဖန်ဆင်းပေးခဲ့တဲ့အဖိုးအိုဟာလူသားအစ်စ်မဟုတ်ပဲတောဆောင်နဲ့ကြီးတပါဖြစ်နေခဲ့တာကြောင့်ပဲ။မောင်ဦးဘွားကလေးလည်းလှေကိုယူဆောင်ကဆက်လက်ခရီးထွက်လာခဲ့တယ်။တိတ်မကြခင်မှာပဲအဖိုးအိုကြီးပြောဆိုလိုက်တဲ့အတိုင်း
ကျဲဝန်းနဲ့ရေကန်ကြီးတကန်အနီကိုရောက်ရှိသွားခဲ့တယ်။ဒါနဲ့မောင်ဦးဖွားလည်းသူ့စည်းလာတဲ့မြင်းပြူကြီးကိုတနေရာမှာဟွက်ထားခဲ့ပြီးရေလဲမှာရှိတဲ့ကျုံကလေးစီကိုလှေနဲ့ကူးခတ်ခဲ့တာပေါ့။ကန်းနဲ့ကလန်းလန်းတနေရာကိုရောက်တော့ဘလူးကြီးတကောင်ရောက်ရှိလာပြီးမောင်ဦးဖွားစီးနေလာတဲ့လှေကိုမှောက်ပစ်လိုက်တယ်။ဒါပေမဲ့မောင်ဦးဖွားကတော့ကြောက်စိတ်လုံးဝမရှိပဲဘယင်ကြီးပေးအပ်လိုက်တဲ့ဗရမယာဓာနဲ့ပြန်လဲခုခံခဲ့တဲ့အတွက်နောက်ဆုံးဘလူးကြီးလည်းမောင်ဦးဖွားကိုအရှုံးပေးပြီးအတင်ဟာဘသူလဲဘာကိစ္စကြောင့်ဒီကိုလာရတာလဲလို့မေးမြန်းလေတယ်။ဒီတော့မောင်ဦးဖွားကလည်းမကြောက်မရွံ့နဲ့အကျိုးအကြောင်းအဆုံးကိုပြန်လဲပြောဆိုလိုက်တယ်ဆိုရင်ပဲဘလူးကြီးဟာမောင်ဦးဖွားရဲ့စွမ်းရည်နဲ့တတိကိုအံ့ဩသွားပြီးအညံ့ခံလိုက်တယ်ရေကန်အလေကကျွန်းလေးရှိရာကိုကောင်းမွန်စွာနဲ့ခေါ်ဆောင်သွားခဲ့တယ်။ကျွန်းပေါ်ကိုရောက်ရှိတော့ဘလူးကြီးကအသင်လူသားအသင်တကယ်လို့ဘရင်သမီးတော်လေးကိုပြန်လဲလိုချင်ရင်ကျွန်ုပ်မေးတဲ့မေခွန်းသုံးခုကိုမှန်ကန်အောင်ဖြေပါ။မှန်ရင်ကျွန်ုပ်ဟာဘရင်သမီးတော်လေးကိုအသင်လူသားထံပြန်လဲပေးအပ်လိုက်ပါမယ်လို့ပြောကြခဲ့တယ်။မောင်ဦးဘွားကလည်းဘလူးကြီးကိုကောင်းပါပြီလို့ဂရီပြူလိုက်တာပေါ့ဒီတော့ဘလူးကြီးကအသင်လူသားလောကကဘာကြီးမှာအသင်ဘာကိုအယုံကြည်ဆုံးဘာကိုအစိတ်ချဆုံးလဲလို့မေးမြန်းလေတယ်မောင်ဦးဘွားကလည်းကျွန်ုပ်ကိုကျွန်ုပ်သားအယုံကြည်ဆုံးစိတ်အချဆုံးဖြစ်ပါတယ်လို့ပြန်လဲဖြေကြားလိုက်တယ်ဒါနဲ့ဘလူးကြီးကဆက်လက်ပြီးအသင်လူသားအသင်ဟာဘယ်အရာပေါ်မှာရက်တည်ပြီးဘာကိုစားတော့နေထိုင်ပါတလဲလို့ထက်မှန်မေးမြန်းပြန်နေ။မောင်ဦးဘွားကလည်းကျွန်ုပ်ဟာ30ပုံမှကျင်လည်ရက်တည်ပြီးတဘာဝအရာတွေကိုစားတော့နေထိုင်ပါတယ်ဘလူးလို့ဖြေကြားလိုက်တယ်။ဒီတခါတော့ဘလူးကြီးဟာသဘောကျသွားပြီးနောက်ဆုံးမိကွန်းဖြစ်တဲ့ဒါဖြင့်အသင်လူသားရဲ့အရေးကြီးဆုံးအချိန်ဟာဘယ်အချိန်ဖြစ်ပါတလဲလို့မေးမြန်းလိုက်တယ်။မောင်ဦးဘွားကလည်းမဆိုင်မတော်ပဲကျွန်ုပ်ရဲ့အရေးကြီးဆုံးအချိန်ဟာမိဘနှစ်ဦးကိုလောက်ကင်ကျွေးမွေးတဲ့အချိန်သာဖြစ်ပါတယ်လို့ဖြေကြားလိုက်တယ်။ဘလူးကြီးလည်းအံ့ဩသွားပြီးအသင်လူသားဟာတော်ပါပြီ။ကျွန်ုပ်မိတဲ့မိကွန်းသုံးခုစလုံးကိုတခုမကျန်းမှန်အောင်ဖြေကြားနိုင်တဲ့အတွက်ကျွန်ုပ်ရဲ့ဂရီအတိုင်းဘရင်သမီးတော်လေးကိုပြန်လဲပေးအပ်လိုက်ပါမယ်အသင်လူသားလို့ပြောဆိုလိုက်တယ်။ပြီးတော့အုံမကလေးရမင်းသမီးလေးကိုဝတ်ထားရာကနေမောင်ဦးဘွားထံကိုပေးအပ်လိုက်လေတယ်မောင်ဦးဘွားလည်းအုံမကလေးရမင်းသမီးလေးကိုပြန်လဲရရှိတဲ့အခါမှာတော့ဝမ်းမြောက်ဝမ်းသာဖြစ်သွားပြီးဘလူးကြီးကိုနှုတ်ဆက်ခါတိုင်းပြည်ကိုအမြန်ဆုံးပြန်လာခဲ့တယ်တိုင်းပြည်ကိုရောက်ရှိတဲ့အခါမှာတော့မောင်ဦးဘွားဟာဘယင်ကြီးရှိမောက်ကိုအမြန်ဆုံးဝင်ရောက်ပြီးတမီးတော်အုံမကလေးရမင်းသမီးလေးကိုဆက်သားလိုက်တယ်ဘယင်ကြီးလဲဝမ်းမြောက်ဝမ်းသာဖြစ်သွားပြီးသူကြင်ညာဂရိထားတဲ့အတိုင်းသမီးတော်အုံမကလေးရမင်းသမီးနဲ့မောင်ဦးဘွားတို့နှစ်ယောက်ကိုလက်ဆက်ပေးလိုက်တဲ့အပြင်အိမ်ရှိမင်းသားအရာကိုပါတပါးတည်းအနှင်းလိုက်လေတယ်။ဒီနောက်တော့မောင်ဦးဘွားကလေးနဲ့အုံမကလေးရမင်းသမီးလေးတို့နှစ်ယောက်ဟာခမီးတော်ဘယင်ကြီးထံခွင်ပန်းပြီးကျွန်းသာရရကလေးမှကြံ့ရည်ခဲ့တဲ့မောင်ဦးဘွားကလေးရဲ့မိဘနှစ်ဦးကိုမင်းခမ်းမင်းနာနဲ့စီကားစွာတွားရောက်ခေါ်ဆောင်ပြီးနန်းတွင်အဆောင်ကြီးတစ်ဆောင်ထဲမှာအတူတကွနေထိုင်သွားကြပါတော့တဲ့ကွယ်အခုတင်ဆက်ပေးမှာကတော့မကောင်းကြံသူဆိုတဲ့ပုံမြင်လေးပဲဖြစ်ပါရဲ့ရှင်တခါတုန်းကရွာတရွာမှာမောင်လားဆိုတဲ့လူတစ်ယောက်ရှိတယ်သူဟာကလိန်ကကြစ်သမားတစ်ယောက်ဖြစ်ပြီးလူတကာအပေါ်မှာမလိုမုန်းတိစိတ်ရှိကမကောင်းသောအကြံစီတွေလည်းရှိတတ်တယ်ထိုရွာမှာပဲမောင်စန်းဆိုတဲ့အလွန်ယိုသားတဲ့လူတယောက်ဟာတပတ်ပြားပေါ်မှာလဲကုညီတက်တဲ့လူတယောက်ရှိသေးတယ်။ဒီနေ့တော့မောင်လှဟာအမိုက်ပုံကနေမိခွက်အစုပ်တစ်ခုကိုကောက်ယူပြီးမောင်စန်းထံကိုသွားရောက်ခဲ့တယ်။အဲဒီလိုသွားခြင်းကတော့မကောင်းကြံစီဖို့အတွက်ပဲပေါ့။မောင်လှကမောင်စန်းရေလူတားရမိခွက်တစ်လုံးရလာလို့မင်းကိုလာရောက်တာဝယ်စမ်းပါအောင်လို့ပြောလိုက်တယ်။မောင်စန်းကတော့မောင်လှတယောက်ကလိန်ကကြစ်ကြနေမှန်ကိုသိပါတယ်။ဒါပေမဲ့လေဗ
ဘလောက်နဲ့ရောက်မှလဲလို့သဘောယူနေမိလိုက်တာပေါ့မောင်လှကလည်းမင်းလိုချင်ရင်တော့ငွေတစ်ထောင်နဲ့ရောက်မယ်လို့ပြောလိုက်တယ်မောင်ဆန်းလည်းတစုံတရာမေးမနေတော့ပဲမြန်မြန်ဇလန်းဖြတ်ဖို့အမိုက်ပုံကကောက်လာမှန်တိတိကြီးနဲ့တထောင်ပေးပြီးဝယ်ယူကစပွဲပေါ်မှာတင်ထားလိုက်တယ်ဒီလိုနဲ့ညနေဆောင်ကိုရောက်တဲ့အခါမှာတော့မောင်ဆန်းဟာသူ့ရဲ့အိမ်ကိုကြည့်ပြီးငါအိမ်ဟာအမိုးကားရေးတိတ်မကောင်းတော့ဘူးမိုးမကြခင်ပြင်မှပဲငါမှလည်းလူတကာကိုကူညီနေရတော့ပတ်စံကတိတ်မရှိတော့ဘူးလို့ညီးတွားလိုက်မိတယ်ထိုအချိန်မှပဲဝုန်းဆိုတဲ့ကျဲလောင်တဲ့အတန်ကြီးတစ်ခုပေါ်ထွက်လာတာကြောင့်မောင်ဆန်းတယောက်အထိတ်အလန့်ဖြစ်သွားရတာပေါ့ထို့နောက်မကြောက်ပါနဲ့အရှင်ကျွန်ုပ်ဟာမိခွဲဆောင်ဖြစ်ပါတယ်အရှင်အိမ်တလုံးကောင်းကောင်းလိုချင်တယ်မဟုတ်လားရစီရပါမယ်လို့ဆိုပြီးမိခွဲဆောင်ကပြောဆိုပြီးဝုန်းဆိုတဲ့အတန်ကြီးနဲ့အတူမိကိုယ်လုံးတွေထွက်ပေါ်လာပြီးအလွန်လှပတဲ့ပြင်တောင်အင်္ဂလီတလုံးဖြစ်သွားလေတော့တယ်မောင်ဆန်းမှာလွန်စွာမှလှပတဲ့ပြင်တောင်အင်္ဂလိပ်နဲ့နေထိုင်နေဆိုတာကိုသတင်းကြားသိရတဲ့မောင်လှလည်းမောင်ဆန်းထံကိုသွားရောက်တာပေါ့ထိုအခါမောင်ဆန်းကဟေးမောင်လှလာလေကွာမင်းငါကိုလာရောက်တော့တဲ့မိကွက်ကတကယ်ကိုပဲလိုထားရမိကွက်ပဲအဲ့ဒီမိကွက်ကြောင့်အခုလိုမျိုးအလွန်လှပတဲ့ပြင်တောင်အင်္ဂလိပ်နဲ့နေရတာမင်းကိုတိတ်ကျေစုတင်ပါတယ်ပြီးတော့မင်းပါစားခြင်းတလဲလို့ပြောလိုက်တယ်မောင်လှလည်းရုတ်တရက်ဆိုတော့အံ့ဩသွားပြီးငါဝတ်သားဟင်းနဲ့သမင်းစားခြင်းနဲ့လို့ပြောလိုက်တာပေါ့ထိုအခါမောင်ဆန်းကမိခွက်ဆောင်ကိုတိုင်တင်လိုက်ပြီးမောင်လှစားခြင်းနဲ့ဝတ်သားဟင်းနဲ့သမင်းတွေကိုစားခြင်းစပွဲနဲ့ရောက်ရှိလာခဲ့တယ်မောင်လှလည်းအလွန်အံ့ဩသွားပြီးငါဒီမိခွက်ကိုပြန်ရအောင်လုပ်ရမယ်ပြီးတော့ဒီကောင်ထက်ချမ်းသာအောင်လည်းလုပ်ရမယ်လို့ဆိုပြီးမောင်ဆန်းတဲ့ခင်းဧကန်ကျွေးပွေးတဲ့အစားအသောက်တွေကိုစားပြီးကြံ့စီနေခဲ့တယ်မောင်ဆန်းတယောက်အိမ်ထဲကိုခဏဝင်သွားတဲ့အချိန်မှာတော့အခွင့်ကောင်းကိုစောင့်နေတဲ့မောင်လှဟာစပွဲပေါ်မှာတင်ထားတဲ့မိကွက်ကိုခိုးယူပြီးထွက်ပြေးသွားခဲ့တယ်ငါတော့တထေးဖြစ်ပြီးချမ်းသာပြီကွာလို့အော်ဟစ်ပြီးသူ့ရဲ့အိမ်ကိုအပြေးအလွှာပြန်သွားတာပေါ့မောင်လှဟာအိမ်ကိုရောက်တာနဲ့မိခွက်ဆောင်ကိုဟဲ့မိခွက်ဆောင်ငါကိုမောင်ဆန်းထက်ချမ်းသာအောင်လို့လှုပ်ပေးစမ်းလို့ပြောလိုက်တယ်အဲ့ဒီလိုမျိုးမောင်လှပြောလိုက်တဲ့အခါမိခွက်ဆောင်ကမောင်လှကိုနရင်တစ်ချက်ရိုက်လိုက်ပြီးအောင်မရရဆဆတေသွားမယ်ငါကိုဗာမှတ်နေတယ်လေအခိုင်ခံမိခွက်ဆောင်ကနေအခုတွင်ပဲပြင်ဆင်ယူသွားပြီကွငါကခိုင်းတတ်တဲ့မိခွက်ဆောင်ကငါခိုင်းတာမင်းလောက်ရမယ်မင်းခိုင်းတာငါလောက်เสียမလိုဘူးလို့ပြောလိုက်တယ်မောင်လှလည်းအထိတ်တလန့်ဖြစ်သွားပြီခိုင်းတတ်တဲ့မိခွက်ဆောင်ကဟဲ့ကောင်ငါကိုနင်းပေးနှိပ်ပေးပြီးရင်ထမင်းချက်ဝတ်သားဟင်းနဲ့ထမင်းကောင်းကောင်းစားခြင်းနဲ့ငါမှာတော့ပတ်စံတပြားမှမရှိဘူးမင်းပစံနဲ့မင်းဝယ်ချက်မချက်လို့ကတော့တေဖို့တာပြင်ပြီးတော့လို့ပြောလိုက်တယ်ထို့အခါမောင်လှလည်းသူများကိုမကောင်းကြံပြီလို့အခုတော့ငါဒုက္ခရောက်နေပါပြီလို့ဆိုပြီးနောင်နာရီရလီတော့တဲ့ကွယ်ပုံမြင်လေးကတော့ဒီနေရာမှာပဲပြီးဆုံးသွားပါပြီရှင်နားဆင်ပေးကြတဲ့ပရိသတ်များအားလုံးမင်္ဂလာရှိသောနေ့ရက်များကိုပိုင်ဆိုင်နိုင်ကြပါစေရှင်